はい皆さんこんにちはအားလုံးပဲမင်္ဂလာပါကျွန်တော်ပြီးခဲ့တဲ့ lesson တော့ကျွန်တော်အတန်ပြင်းတွေအတန်ပြော့တွေအကြောင်းကျွန်တော်သင်ပေးခဲ့တယ်ပေါ့နော်ဒီနေ့မှာတော့ကျွန်တော်ကနောက်ထပ်တစ်ဆင့်ပေါ့နော်အတန်ရောဆိုတာမျိုးသင်ရမှာဖြစ်ပါတယ်အဲ့တော့အတန်ရောဆိုတာကဘယ်လိုမျိုးလဲဆိုတာကိုကျွန်တော်တို့တူကြည့်လိုက်ရအောင်ဒီနေ့လေ့လာမှာကကျွန်တော်တို့ရောအုံးဆိုတဲ့ဒီဟာလေ့လာမှာဖြစ်ပါတယ်အဲ့တော့ရောအုံးဆိုတာဘာလဲဆိုတော့မြန်မာလိုအလွယ်မှတ်မယ်ဆိုရင်ကျွန်တော်တို့အတန်ရောဆိုပြီးတော့ကျွန်တော်မှတ်လိုက်မယ်ဘယ်လိုဖြစ်သွားမလဲဆိုတော့ဒီလိုမျိုးကြီးဖြစ်သွားမယ်ပေါ့နော်ကျွန်တော်အရင်တော့ခီတွေနော်ခါခီခုခဲခိုတွေပဲဟိုတင်ခဲ့ရတယ်ပေါ့နော်ပြီးတော့ယာယူရောဆိုတာသုံးလုံးပါခဲ့တယ်မှတ်မိရနော်ယာယူရောဆိုတဲ့ဟာသုံးလုံးပဲပါတဲ့ဥစ္စာနဲ့ကျွန်တော်တို့ဒီဟို e line ပေါ့နော်ခီလို့ရှီလို့ချီလို့နဲ့ကျွန်တော်ရောပြီးတော့အတန်ကိုရောတဲ့အတန်ကျွန်တော်တို့ထွက်အောင်ကျွန်တော်တို့လေ့ကျင့်ရမှာပဲဖြစ်ပါတယ်ဒီမှာဆိုကျွန်တော်ကခီနဲ့ရနဲ့ပေါင်းလိုက်တဲ့အချိန်မှာကျွန်တော်တို့ကခီရလို့မဖတ်ဘဲနဲ့ခရဆိုပြီးတော့ဖတ်တာခီနဲ့ယူနဲ့ဆိုရင် Q ဆိုပြီးတော့ဖတ်တယ်လို့ခီနဲ့ရောနဲ့ဆိုရင် Q ဆိုပြီးတော့ဖတ်တာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဖြစ်သွားတာပေါ့နော်ဒီမှာဆိုရင် Q Q Q ရှာရှူရှော့ချာချူချော့အဲ့လိုပုံစံမျိုးဖြစ်သွားမယ်အဲ့တော့ဒါကတော့ရိုမာကြီးနဲ့ကျွန်တော်ရေးပေးထားတာပေါ့နော်ကြည့်ရလွယ်အောင်လို့โอเคကျွန်တော်နောက်ပြီးကြရင်ရှင်းပြပေးမှာပေါ့နော်ဒါမျိုးဘယ်လိုရွာလိုက်တာလဲဆိုတော့ဒီအောက်မှာကျွန်တော်တို့ဒီမှာရေးပေးထားပါတယ်အထက်ပေါ်ပြပါတယ်အတန်များဖြစ်ပေါ်လာပုံမှာတဲ့ E line နေပေါ့နော် E line ကနေပြီးတော့ကျွန်တော်တို့ယာယူရောနဲ့ပေါင်းလိုက်တာပဲဖြစ်ပါတယ်တဲ့ကျန်တဲ့ line တွေကတော့မပေါင်းဒီ E line ကနေပေါင်းမယ် E ဆိုတာဘာလဲဆိုတော့ဒီမှာပေါ့နော် I ပေါ့နော် I လို့မဖတ်ဘဲနဲ့ E လို့ဖတ်မယ်နော် E နဲ့ဆုံးတဲ့စကားလုံးတွေအကုန်လုံးခိပါမယ်ရှိပါမယ်เนาะခါခိခုခဲခိုမှာဆိုရင်ခိပါမယ်စာရှိစုဆဲဆိုမှာဆိုရင်ရှိပါမယ်တာချိဆိုရင်ချိပေါ့เนาะနာနီဆိုရင်နီမာမီဆိုရင်မီဟာဟီဆိုရင်ဟီပေါ့เนาะအဲ့လိုမျိုးE line ကဥစ္စာတွေနဲ့ကျွန်တော်ကယာယူရောနဲ့ပေါင်းလိုက်ပါဘယ်လိုမျိုးပေါင်းမလဲဆိုတော့ကျွန်တော်တို့ထားလိုက်ပါတော့ကျွန်တော်တို့ခီကိုကျွန်တော်စပေါင်းမယ်အဲ့တော့ခါခီခုခဲကိုရဲ့ခီကိုပေါင်းမယ်ဆိုတော့ခီနဲ့ကျွန်တော်နဲ့ရနဲ့ပေါင်းမယ်ဆိုရင်ကျွန်တော်ကခီရလို့မဖတ်တော့ဘူးเนาะခီရလို့မဖတ်ဘဲနဲ့ကျွန်တော်တို့ကခရဆိုပြီးတော့မြန်လေးဖတ်လိုက်မယ်เนาะခီရဆိုတာကနေပြီးတော့ခရဆိုပြီးတော့ဖြစ်သွားမယ်အဲ့တော့ခီရလို့မဖတ်တော့ဘူးခရလို့ဖတ်မယ်เนาะဘယ်လိုခါမျိုးတွေမှာခီရလို့ဖတ်ရပြီးတော့ဘယ်လိုခါမျိုးတွေမှာခရလို့ဖတ်ရတယ်ဆိုတာကိုတော့ပြီးကျွန်တော်ရှင်းပြပေးမယ်โอเคအဲ့တော့ဒီမှာဘယ်လိုမျိုးဖတ်ရမလဲဆိုတော့ခီလိုင်းရပါတော့ခီကိုကျွန်တော်တို့က I ဝင်ဖြုတ်လိုက်မယ်เนาะ E ကိုဖြုတ်လိုက်ပြီးတော့ရပေါင်းလိုက်မယ် K Y E ခရလို့အတန်ထွက်မယ်เนาะခီနဲ့ရနဲ့ပေါင်းလိုက်တာခရတော့တော့ဘောပေါက်ပြီးထင်ပါတယ်အဲ့တော့နောက်တစ်ခါကျတော့ခီနဲ့ရယူရောနဲ့ပေါင်းမှာဆိုတော့ U နဲ့ပေါင်းမယ်အဲ့တော့ဒီကခရဆိုမှတော့ဒါ Q ပေါ့ခုနအတိုင်းပဲ E ကိုဖြုတ်ပြီးတော့ U ပေါင်းလိုက်အောင်မယ် Q သူကကျတော့အတန်နှစ်တန်ထွက်မှာเนาะခရ Q ကျော့เนาะရောကလည်းအတိုင်းပဲရောနဲ့ခီနဲ့ပေါင်းတော့ကျော့ခရ Q ကျော့โอเคအဲ့တော့ကျွန်တော် E line ဆိုတာဘာလဲဆိုတော့ကျွန်တော်ကြည့်အောင် E line မှာဆိုပေမဲ့ကျွန်တော်တို့က IU ရဲ့ E ကိုကျွန်တော်တို့မပါဘူးဒီမှာအနီးပြရတဲ့ line ပေါ့နော်အဲ့တော့ဒီဟာတွေအကုန်လုံးနဲ့ကျွန်တော်တို့ကဒီအစိမ်းယာယူရောနဲ့ကျွန်တော်တို့ပေါင်းပါအဲ့တော့ခုနဥစ္စာပဲကျွန်တော်ပြန်ပြီးတော့ရှင်းပြပေးမယ်အဲ့တော့ဒီမှာIU ရဲ့ O မှာဆိုရင်ဆိုရင်ဒါပေါ့နော် E U A O line လို့ပြောလိုက်တာ ਨੇ ဘာလို့သိရမလဲဆိုတော့ဒီရဲ့အောက်ကခလို့စလို့တလို့နလို့ဟလို့ပေါ့နော်ဒီနဲ့ဆုံးတဲ့ဥစ္စာလေးတွေเนาะဒီနားမှာရိုမာကြီးကိုကြည့်အောက်ကအင်္ဂလိပ်လိုရိုမာကြီးလေးကိုကြည့်လိုက်เนาะအဲ့တော့နဲ့ဆုံးတဲ့ line ကို line လို့ခေါ်တယ် E နဲ့ဆုံးတဲ့ line ကို E line လို့ခေါ်တယ် U နဲ့ဆုံးတဲ့ line ကို U line လို့ခေါ်တယ် A နဲ့ဆုံးတဲ့ line ကို A line လို့ခေါ်တယ် O နဲ့ဆုံးတဲ့ line ကို O line လို့ခေါ်တယ်เนาะဒါဆိုရင်ကျွန်တော်တို့ E line လို့ပြောလိုက်တာ ਨੇ ဘာလို့ပြမြင်ရမလဲအဲ့တော့ E ရဲ့အောက်ကဒီစလုံးလေးကိုမြင်ရမယ်အဲ့တော့ E line နဲ့ယာယူရောနဲ့ပေါင်းမယ်အဲ့တော့ E line ဆိုတော့ကျွန်တော်တို့က key ကနေစပေါင်းမယ် E ကိုမပေါင်းဘူးเนาะ key ကနေစပေါင်းမယ် key နဲ့ရနဲ့ပေါင်းတော့ key key နဲ့ u နဲ့ပေါင်းတော့ q key နဲ့ရောနဲ့ပေါင်းတော့ q ဒီတလုံးကိုပေါင်းနည်းသိသွားရဲဆိုရင်ကျန်တဲ့ဥစ္စာတွေလွယ်သွားလိမ့်မယ်เนาะအဲ့တော့ကျွန်တော်တို့ဆက်ပြီးတော့လေ့လာကြည့်အောင်ဟောဒီမှာလဲပေါ့เนาะဒါနဲ့ပေါင်းမယ်ဒါနဲ့ပေါင်းမယ်အဲ့တော့ q q q okayအဲ့တော့သူ့မှာဆိုရင်ကျွန်တော်တို့ကဘယ်လိုမျိုးတွေဖြစ်သွားမလဲတစ်တန်လားနှစ်တန်လားဆိုတော့ကျွန်တော်ဒီမှာရေးပေးထားတယ်ကျွန်တော်လက်ရေးနဲ့ပဲရေးထားတာပေါ့နော်ကျွန်တော်လက်ရေးမှတ်လိုက်ရင်တော့နည်းနည်းတီးခံပြီးတော့ဖတ်ပေးပေါ့အဲ့တော့ရောအွန်ဆိုတာမြန်မာလိုကျွန်တော်တို့အတန်ရောဆိုပြီးတော့မှတ်ထားမယ်အဲ့တော့ဘယ်လိုပေါင်းမလဲခီနဲ့ရနဲ့ပေါင်းမယ်ဆိုရင်အဲ့တော့ k လို့ဖြစ်သွားမယ်ခီနဲ့ u နဲ့ပေါင်းမယ်ဆိုရင် q လို့ဖြစ်သွားမယ်ခီနဲ့ရောနဲ့ပေါင်းမယ်ဆိုရင် q လို့ဖြစ်သွားမယ်ဒီနေရာမှာတတိထားစေချင်တာပေါ့နော်ဒီခီနဲ့ရနဲ့ပေါင်းတယ်ဆိုပေမဲ့ခီအကြီးရယ်ရအကြီးရယ်တော့မရေးဘဲနဲ့ခီရဲ့ဘေးနားလေးမှာရကိုတတိလေးရေးရတာခီရဲ့ဘေးနားမှာယူကိုတတိလေးရေးရတာခီရဲ့ဘေးနားမှာရောကိုတတိလေးရေးရတာအဲ့ဒါမှကျွန်တော်တို့ကဒီလိုရောတန်ဖြစ်မှာနော်ရောရေးမှကျွန်တော်ကရောတန်ဖြစ်မှာပေါ့နော်ဟိုရောမရေးဘူးဆိုရင်ခီရပဲဖြစ်နေမှာအဲ့ဒီလိုမျိုးရောပြီးတော့
တသေးလေးပြီးနားမှာကပ်ပြီးရရှိထားတာလေးကိုဒါရောလို့ခေါ်တယ်ပေါ့နော်အဲ့တော့အတန်ရောဖြစ်သွားမယ်အဲ့တော့တက်တန်ထွက်တာရှိတယ်နှစ်တန်ထွက်ရတာရှိတယ်အဲ့တော့နှစ်တန်ထွက်ရတဲ့ဥစ္စာဆိုရင်နှစ်လို့ရေးပေးထားပြီးတော့တက်တန်ပဲထွက်ရတဲ့ဟာကိုတစ်လို့ပဲရေးပေးထားမယ်နော်အဲ့တော့ဒါလေးကိုကြည့်ထားမယ်အဲ့တော့ဒါလေးကူးလာတော့စာအုပ်ထဲမှာအဲ့တော့ခီးနဲ့ရနဲ့ပေါင်းရင်နော်အသေးလေးနဲ့ပေါင်းလာတာနော်နှစ်တန်ထွက်မယ်ဆိုတော့ခံမှန်းပြီးထွက်လိုက်ရင်တော့ရတယ်ခရ Q Q မှန်တယ်ဟုတ်တယ်အဲ့တော့ကျွန်တော်ဖတ်ပြီးလိုက်ဖတ်နော်ရှိနဲ့ရနဲ့ဆိုရင်ရှီရရှီဟုဆိုပြီးတော့ကျွန်တော်နှစ်တန်မထွက်တော့ဘူးတတန်ပဲထွက်မယ်အဲ့တော့ရှိနဲ့ရနဲ့ပေါင်းရင်ဘယ်လိုရေးလိုက်မယ်ဆိုတော့ရှလို့ထွက်မယ်နော် sh ရှဆိုတော့တတန်လီပဲထွက်လိုက်မယ်နော်တတန်နဲ့ထွက်မယ်အဲ့တော့ u ဆိုရင်ရှုလို့ထွက်မယ်ရောဆိုရင် short လို့ထွက်မယ်နော်ကာယံလေးနဲ့ပဲနော်အဲ့တော့ kq q ဖတ်ကြည့်မယ်ဟုတ်တယ်ရှာရှူရှော့ဟုတ်တယ်တတန်ပဲထွက်မယ်နောက်တစ်ခုချီနဲ့ယာယူရောနဲ့ပေါင်းမယ်ဆိုရင်ကျွန်တော်တို့ကချီနဲ့ရတ်သေးလေးနဲ့ပေါင်းမယ်နော်နောက်ပိုင်းကျရင်ဒီအင်္ဂလိပ်စကားလုံးတွေရိုမာချီတွေကိုမကြည့်နဲ့ကျွန်တော်တို့ဒါလေးကိုပဲကြည့်ရုံနဲ့ကျွန်တော်တို့ဖတ်နိုင်အောင်လုပ်ရမယ်တတန်ထွက်လာနဲ့တန်ထွက်လာဆိုတော့တေချာလေ့ကျင့်တာပေါ့နော်အဲ့တော့ချီနဲ့ယာနဲ့ဆိုရင်ချချီနဲ့ယူနဲ့ဆိုရင်ချူချီနဲ့ရောနဲ့ဆိုရင်ချော့အဲ့တော့ဒီစကလုံးတွေကိုမသိဘူးဆိုရင်တော့ဒီအဆင့်ကိုမတက်လာနဲ့အောင်ပေါ့နော်46လုံးကိုပဲပြန်သိချရအောင်ချက်နော်ဒီအပြင်သင်တန်းမှာဆိုရင်တော့စောင့်မှာမဟုတ်ဘူးဒါ online class ဖြစ်တဲ့အတွက် online မှာဆိုရင်တော့ AC လေးလေးလာလို့တော့ရမယ်ဒါပေမဲ့အချိန်ကအရင်နှမျိုးကိုကောင်းတယ်ပေါ့နော်အဲ့တော့မြန်အချိန်တက်တာစီရင်ဆိုရင်တော့တည်တရားကြိုးစားပြီးတော့မြန်လေးလိုက်လို့ပါလို့ပြောချင်ပါတယ် Okay ဟုတ်ပြီအဲ့တော့အစနေပြန်ဖတ်အောင် Q Q နဲ့တန်ထွက်မယ်ရှာရှူရှော့တတန်ပဲထွက်တယ်ချချူချော့တတန်ပဲထွက်တယ်ပြီးရင်နှစ်တန်ထွက်မယ်လို့ရှိရတယ်နှစ်တယ်ပေါ့နော်အဲ့တော့ခံမှန်းပြီးဖတ်ကြည့်အောင်ဒါကိုနီးနဲ့ရနဲ့ပေါင်းရင်ဘယ်လိုတန်ထွက်မလဲဟုတ်တယ်နေရ new ညော့နေရ new ညော့နော်နှစ်တန်ထွက်မယ်နော်နေရ new ညော့ပြီးရင်ဟီနဲ့ရနဲ့ပေါင်းမယ်နော်ဟီနော်ဒါဟီနော်ဟီနဲ့ရနဲ့ပေါင်းမယ်ဆိုရင်ဘယ်လိုတန်ထွက်မလဲနှစ်တန်ထွက်မယ် here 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 နော် here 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 အဲ့တော့မိနဲ့ရနဲ့ပေါင်းမယ်ဆိုရင်တက်တန်ပဲထွက်မယ်လို့ပြောရတယ်ဘယ်လိုတန်ထွက်မလဲဟုတ်တယ်မြမြူမျောလို့ပဲထွက်မယ်နော်မြမြူမျောနော်မရမယူမရောတွေမလုံးနဲ့နော်မမားစီနဲ့ပြီးသွားရင်ဒီနှစ်တန်ပေါင်းမယ် re နဲ့ ra နဲ့ပေါင်းမယ် re နဲ့ u နဲ့ပေါင်းမယ် re နဲ့ရောနဲ့ပေါင်းမယ်ဆိုရင်ဒီကောင်းကိုအရင်တော့ကျွန်တော်တစ်ခါသင်ခဲ့ဘူးရပါတော့လာလေးလူလဲလို့လဲကျွန်တော်တို့ဖတ်အတန်စင်တဲ့ဥစ္စာတွေရှိရတယ်ပြောရတယ်ပေါ့နော်တော်တော်များကျွန်တော်နားထောင်လာတော့ဒီဟာကိုဒီဝရရုဝရောဆိုရင်ဒါဂျပန်အတန်ထက်နေလေးကွဲလဲဝရတယ်အဲ့လိုမျိုးဖတ်ပဲနဲ့လာတန်ဖောက်ကိုရအောင်ဖတ်မယ်နှစ်တန်ထွက်မယ်ပေါ့နော်အဲ့တော့လျလူလျော့လို့ကျွန်တော်ဖတ်မယ်ဒီလိုမျိုးရောအုံးကိုကြာတော့ကျွန်တော်လာတန်နဲ့ပေါင်းပြီးတော့ကျွန်တော်ထွက်မယ်ပေါ့နော်အဲ့တော့ရီနဲ့ရာနဲ့ပေါင်းရင်လျရီနဲ့ယူနဲ့ပေါင်းလို့ဆိုရင်လူရီနဲ့ရောနဲ့ပေါင်းလို့ဆိုရင်လျော့လျလူလျော့နော်လာတန်ဖောက်နည်းနည်းလေးသွားမှဖတ်ရလွယ်လိမ့်မယ်မဟုတ်ဘူးဆိုရင်ဝရဝဒုဝရောတွေဖြစ်သွားလိမ့်မယ်တိုင်းပေါက်သွားလိမ့်မယ်အဲ့တော့ဒီမှာလာတန်ဖောက်ကိုသွားလိုက်မယ်လျလူလျော့โอเคဒါဆိုရင်ကျွန်တော်တို့ရောရဲ့လေးလာမှုကတော့ဒီလောက်ပဲအဲ့တော့လေ့ကျင့်ဖို့ပဲလိုတာပေါ့နော်ဒီစကလုံးတွေမြင်တာနဲ့တခါလေးတန်းဖတ်နိုင်အောင်လုပ်မှရမှာအဲ့ဒါဖတ်နိုင်တယ်ဆိုရင်ဂျပန်စာဖတ်တတ်ပြီโอเคကျွန်တော်တို့ပြန်ကြည့်အောင်တစ်ခေါက်တော့ကျွန်တော်လိုက်ပြီးတန်ထွက်လေးတွေဖတ်ကြည့်အောင်โอเค q q လိုက်ဖတ်မယ်နော်လိုက်ဖတ်မယ်နော်ရှာရှူရှော့ချာချူချော့နေရနျူညော့here here here မြမြူမျော့ဘယ်လိုဖတ်မလဲလျလူလျော့နော်လာတန်ဖတ်ကိုပြောင်းပြီးတော့ဖတ်မယ်နော်လျလူလျော့โอเคဒါဆိုရင်ကျွန်တော်တို့ဒီရောအုံးရဲ့လေးလာမှုကတော့ဒါအကုန်ပဲအဲ့တော့ဟီရာကနာ46လုံးပိုင်းနိုင်တယ်ဆိုရင်ဒီမှာလေးလာရတာအရင်လွယ်နေလိမ့်မယ်နော်အဲ့တော့ကျွန်တော်တို့ဟီရာကနာ46လုံးပြီးသွားအဲ့ဆိုရင်ကျွန်တော်တို့ဒီအတန်ပြင်းနေမှာလဲကျွန်တော်တို့ရောအုံးရှိပါတယ်အတန်ပြင်းနေမှာလဲကျွန်တော်တို့ရောအုံးကိုလေးလာကြည့်အောင်အတန်ပြင်းရောအတန်ပြော့ရောပေါ့နော်ဒီမှာအဲ့တော့အတန်ပြင်းမှာဆိုလဲကျွန်တော်ဂါဂီကိုကဲကိုက E line ရဒီမှာ E နဲ့ဆုံးတဲ့ဥစ္စာတွေဒီမှာ E line ဖြစ်ပါတယ် G လို့ G လို့B လို့ P လို့ပေါ့နော်အဲ့တော့သူကဒီမှာ G ဆိုရင်ကျွန်တော်တို့ကဟို G ဖြစ်သွားတယ်ဆိုတာ G ဖြစ်သွားတယ်ကျွန်တော်တို့က K ကနေပြီးတော့ G ဖြစ်သွားမယ်ဒီမှာနှစ်တန်ထွက်တယ်ရှိရတယ် G Q ကျော်နှစ်တန်ထွက်မယ်နော်ပြီးသွားရင်ကျွန်တော်တို့က
G ကြတော့ကျွန်တော်တက်တန်ပဲထွက်မယ်ဂျာဂျူဂျောအဲ့တော့သူတို့နှစ်ခုပဲကြတော့ကျွန်တော်တို့အတန်ထွက်တွေကတူတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီတစ်ခုပဲမှတ်ထားမယ်နော်ဒီကောင်နဲ့တိတ်ပြီးတော့မပေါင်းဒီကောင်နဲ့ပေါင်းတဲ့ဟာမရှိဘူးအဲ့တော့ဒီ G နဲ့ပဲပေါ့နော်ဒီရှိရဲ့ G နဲ့ပဲကျွန်တော်တို့ပေါင်းပြီးတော့မှတ်ထားမယ်ဂျာဂျူဂျောတက်တန်ပဲထွက်မယ်ပြီးွားရင်ဒီကောင်နဲ့တက်တန်ပဲထွက်မယ်ဘာနဲ့ပေါင်းလဲဆိုတော့ B နဲ့ပေါင်းလာအဲ့တော့ B နဲ့ရနေဆိုရင်ဘရမဟုတ်ပဲနဲ့ဖြားဖြစ်သွားမယ်ဖြားဘျူပြော့ပြီးွားရင် P ဆိုရင်ကျွန်တော်ကတက်တန်ပဲထွက်မယ်ပြပြူပြော့โอเคအဲ့လိုမျိုးတက်တန်ထွက်လာတဲ့ဥစ္စာတော့တခြားကြက်ထားမှရမယ်ပေါ့နော်အော်ဂျပန်စာလေးလာရဲဆိုတော့ကြက်မကိုရမှာဖြစ်ပါတယ်အဲ့တော့โอเคအားလုံးပေါင်းကိုကျွန်တော်တစ်ခေါက်လောက်ပြန်ပြီးတော့လေးလာကြည့်ရအောင်ယုံအကုန်လုံးပေါင်းရေးရတယ်နော်အဲ့တော့အတူတူလိုက်ဖတ်မယ်နော်ခရကျူကျော်ရှာရှူရှော့ချချူချော့ဟုတ်ပြီဒီခေါက်နှစ်တန်နေရနျူညော့နှစ်တန်နော်ဟီယာဟီယူဟီယောတက်တန်ပဲထွက်မယ်မြမြူမျော့လျာလျူလျော့နှစ်တန်ထွက်မယ်နော်ဂီယာဂူဂီယောဂျာဂျူဂျော့ဖြာဖြူဖြော့နောက်ဆုံးအတန်ပြော့ကိုကျွန်တော်တို့ပေါင်းမယ်ရောမယ်ပြပြူပြော့နော်သူတစ်ခုပဲရှိတယ်အဲ့တော့သူ့ရဲ့ရေးသားပုံကတော့ဒီမှာပါဒီလိုမျိုးရေးရမှာဖြစ်ပါတယ်ဒီလိုရေးဖို့ရေးနည်းလေးကိုတည်တည်ချာလေးလေ့ကျင့်တာဖို့လိုပါမယ်ခီရဲ့ဘေးနာမှာရအကြီးမဟုတ်ဘဲနဲ့ရတသေးလေးရေးတာလားခီနဲ့ဘေးနာမှာယူတသေးလေးရေးတာလားခီနဲ့ရောတသေးလေးရေးတာလားအဲ့မျိုးဒါလေးကိုတည်ချာလေးကြည့်ထားမယ်ပေါ့နော်ဒါလေးကို screenshot လေးရိုက်လိုက်ပြီးွားရင်ကိုယ့်ရဲ့အစောက်ထဲမှာချပြီးတော့ရေးကြည့်ပါကဲဒါတော့ဆိုရင်တော့ကျွန်တော်တို့ရောအုံးရဲ့လေးလာမှုကတော့အားလုံးပြီးသွားပြီပေါ့နော်အဲ့တော့46လုံးကိုကျွန်တော်တို့ပိုင်းနိုင်ကြက်ထားတဲ့လူဆိုရင်တော့ဒီရောအုံးကအရင်ကြီးခတ်တဲ့ထဲမှာမပါတော့ဘူးဒီကြက်ပြီးသားဥစ္စာတွေကဥစ္စာပဲပြန်ရိုးလိုက်တာဖြစ်တဲ့အတွက်သဘောတရားလေးနားလိုက်တဲ့အတွက်နဲ့ဒီဟာက AC လေးပဲပေါ့နော်ဒါကြောင့်မလို့ကျွန်တော်ပြောတာပေါ့နော်46လုံးကိုတိတိကျကျပိုင်းနိုင်အောင်ကြက်ထားဖို့လိုတယ်လို့ပြောတာနောက်တိတ်မကြံတော့ဘူးအတန်ထွက်ကနောက်ထပ်2ခု3ခုလောက်ဆိုရင်2ခုလောက်ဆိုရင်ကျွန်တော်တို့ဂျပန်စာအတန်ထွက်အားလုံးပြီးသွားပြီဂျပန်စာအတန်ထွက်အားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့ဟီတာကာနာနဲ့လည်းဖတ်နိုင်သွားပြီဆိုရင်ဟီတာကာနာနဲ့ရေးနိုင်ဖတ်နိုင်ပြီးတော့ပြောနိုင်တော့မှာပဲဖြစ်ပါတယ်ပြီးတော့အဓိပ္ပာယ်လေးတွေပဲမှတ်ရုံပဲလိုပါတော့တယ်အဲ့တော့ဘာမှဒါနည်းနည်းတော့ခက်ရင်လည်းခက်လာလိမ့်မယ်ပေါ့နော်ဘာမှဆေးတယ်မကြပဲနဲ့ဈေးရှိနဲ့ပုံမှန်လေးဖြည်းဖြည်းမှန်လေးသွားဖို့လိုပါလိမ့်မယ်အဲ့တော့နောက်ထပ်သင်ခန်းစာမှာကျွန်တော်နဲ့တူတူပြန်ပြီးတော့စုံကြပါမယ်အားလုံးပဲကျေးဇူးတင်ပါတယ်